ဗဟုသုတရစီရန်အတွက်ယခုသတင်းဗီဒီယိုကိုမြန်မာနိုင်အွန်လိုင်းရှော့ပင်းကကူညီပံ့ပိုးပေးပါတယ်ကမ္ဘာစိတ်6ချားပေါ်ရာ15နေရာဆိုတဲ့သတင်းအကြောင်းအရာကိုတင်ဆက်ပေးလိုက်ပါတယ်။နံပါတ်15ကဝေပါလီတောင်ကုန်းနာတာရှည်ဆေးရုံဖြစ်ပါတယ်။1900ခုနှစ်အစောပိုင်းကလူးဝစ်ဘေးမြို့ကန်တာကီပြည်နယ်မှာတည်ရှိပြီးလူနာအများစုကကူးစက်ရောဂါလူနာသည်များဖြစ်ကြပြီးရရှိထားတဲ့ကူးစက်ရောဂါကြောင့်လူအများပြားသေဆုံးခဲ့တဲ့ဆေးရုံလေးဖြစ်ပါတယ်။သေဆုံးသူများပြားတာကြောင့်အလောင်းများကိုလွှင့်ပြစ်ထားရပါတယ်။1962ခုနှစ်မှာအဲ့ဒီဆေးရုံကိုပိတ်ခဲ့ပြီးတရဲဇလန်းတွဲများရိုက်ကူးရာနေရာကောင်းတစ်ခုလည်းဖြစ်ပါတယ်။တကမ္ဘာလုံးကတရဲကြည့်ချင်သူများလာရောက်ရာနေရာလည်းဖြစ်ပါတယ်။နံပါတ်14ကငရဲမြို့ဖြစ်ပါတယ်။အိုဟိုင်းယိုပြည်နယ်ဘော့စတွန်မြို့အနီးမှာရှိပြီးကမ္ဘာဆုံးတဲ့မြို့ဟုလည်းသိကြပါတယ်။မြို့အနီးနားမှာမြေသီမြို့မှမရှိဘဲ1954ခုနှစ်မှာအိုဟိုင်းယိုပြည်နယ်အစိုးရကအဲ့ဒီမြို့ကိုအမျိုးသားဥယျာဉ်ဖြင့်သတ်မှတ်ခဲ့တာပါမြို့တွင်းနေထိုင်သူအနည်းငယ်ကလက်မခံဘဲမြို့ကပြောင်းခဲ့ကြတာကြောင့်နေထိုင်သူမရှိတဲ့မြို့လည်းဖြစ်ပါတယ်စပတ်ကြီးမွေအကြီးစားကြီးလူမရှိတဲ့ဖျားเจ้าမှာရှိတယ်လို့ပြောဆိုကြပြီးတရဲရှိတယ်ဟုလည်းပြောဆိုကြပါတယ် Mysterious town offer tons of debate and legend legends such as a ghost busA satanic church and a giant mutant python. The area around Boston, Ohio celebrates Python Day annually because of these legends. Number 13. ကစိတ်ကြမ်းမာရေးခုံလုံရနေရာဖြစ်ပါတယ်။1910ခုနှစ်ကအဲ့ဒီအဆောက်အုံကိုတည်ဆောက်ထားပြီးပထမကမ္ဘာစစ်ပြီးစစ်သုံးပံများဖြင့်ရရှိထားတဲ့ပစ္စည်းအနည်းငယ်ဖြင့်တည်ဆောက်ထားခြင်းဖြစ်ပါတယ်။အဲ့ဒီဆေးရုံကို1953ခုနှစ်အထိပတ်စံဘေးနီးယားပြည်နယ်အစိုးရကတာဝန်ယူခဲ့ပြီးလူသားတဦးနေထိုင်တဲ့အဆင့်ထက်အလွန်နှိမ့်ချခဲ့တဲ့ဆေးရုံလေးဖြစ်ပါတယ်။ဆေးကုသမှုမရှိသလောက်အလွန်နှေးပါခဲ့ပြီး1980ခုနှစ်ကဆေးရုံကိုဖျက်သိမ်းရန်စ조사ခဲ့တော့လေ2006ခုနှစ်ကမှအဲ့ဒီဆေးရုံကိုဖျက်ဆီးခဲ့တာပါ။ Of dollars and resources and materials inside leaving the buildings abandonedUntil it was finally demolished in 2006 for a housing development. Number 12 ကဘန်ကာခံတက်ဖြစ်ပါတယ်။ညပိုင်းဝင်ခွင့်မပြုတဲ့ခံတက်ဟောင်းကြီးဖြစ်ပါတယ်။အိန္ဒိယနိုင်ငံမှာတည်ရှိပြီးခံတက်ဟောင်းဖြစ်တဲ့အလျောက်ခံတက်အတွင်သေဆုံးခဲ့ဘူးသူများရှိခဲ့ပါတယ်။ခံတက်ကစစ်သားတဦးဘယင်မကိုချစ်ကြိုက်မိပြီးဘယင်မပြန်လဲချစ်ကြိုက်စေရန်လင်ညာခဲ့လို့အသက်ခံရတဲ့ရာဇဝင်လည်းရှိပါတယ်။အရိခန္တတို့တွားရောက်လည်ပတ်သူများစက်သိမ်းထားလေရှိကြောင်းသတင်းကြီးတဲ့နေရာလဲဖြစ်ပါတယ် The magician attempting to trick the princess into loving him the princess killing the magician and the magician's final words cursing the fort since then many people have recalled their unique and spine-chilling encounters at Bongar Fort my computer even froze up and I actually had to restart it when I was looking up the imagesနံပါတ်7ကအင်ဖြူတော်ဖြစ်ပါတယ်အင်ဖြူတော်ကအစစ်မြစ်လုံခြုံရေးများဖြစ်နေတဲ့အမေရိကန်သမ္မတနဲ့ရခိုင်သမ္မတဟောင်းတရဲများလည်းရှိကြောင်းသတင်းကြီးနေပါတယ်တွေ့မြင်သူများကရခိုင်သမ္မတဟောင်းအစ္စရာဟင်လင်ကွန်းနဲ့ဖရန့်ကလင်ရူစပတ်တို့ကိုမြင်တွေ့ရကြောင်းဆိုကြပါတယ်တချို့သမ္မတများသေဆုံးသွားတော့လေမပြည့်ပြတ်သေးတဲ့လုပ်ငန်းများတရဲအဖြစ်ဆောင်ရွက်နေတယ်လို့မှတ်ယူနိုင်ပါတယ်In the Lincoln bedroom, which is now used as a study. Although no records show of anybody dying inside the White House, I would not be surprised if some presidents felt like they just didn't put in enough overtime in the job. Number 10. Number 10 ကမွန်တီခရစ်စတိုဖြစ်ပါတယ်။ကိုဝင်တဲ့အိမ်ပေါ်ကိုအပေါ်ရက်ကပြစ်ချခဲ့ကြပြီးခလေးကလှေကားမှာလွင့်ထွက်ခဲ့ပါတယ်မိခင်ရောခလေးပါမိရှုခဲ့ကြပြီးသေဆုံးခဲ့ကြတာပါအဆိုပါအိမ်ကို1885ခုနှစ်ကမွန်တီခရစ်စတိုမှာတည်ဆောက်ထားခြင်းဖြစ်ပြီးအိမ်ပိုင်ရှင်အမြဲပြောင်းနေတဲ့အိမ်တစ်လုံးလည်းဖြစ်ပါတယ်တရဲကြောင့်ကြမ်းတမ်းမှုကြောင့်အိမ်ရှင်အမြဲထွက်ပြေးရတဲ့နေရာလို့နာမည်ကြီးပါတယ်လက်ရှိအိမ်ရှင်
အိုလီတာဘရိုင်ယန်ကဒီအိမ်မှာအများကြီးဖြစ်ပိုးပါတယ်လို့ဆိုပါတယ် And since then, one of the owners has passed away, but one still remains. Olive Ryan claims that she has felt presences almost as commonplace to this point. One thing is clear about this estate. Too much has happened for it to be coincidental. Number 9. Number 9 ga empty bay ni ain phit par de. Taye alon chaw de lo lu ti mya de ain ji le phit par de.အဲ့ဒီအိမ်အကြောင်းရုပ်ရှင်များနဲ့စာအုပ်ပေါင်းများစွာထုတ်ဝေပြီးဖြစ်ပါတယ်အမေရိကန်ဒေသခံတိုင်းရင်းသားမကျမ်းမာလို့သိဆုံးပြီးချိန်ကစပြီးဂျိုဝင်နဲ့အိမ်ကြီးအဖြစ်လူသိများခဲ့တာပါရော်နေကအဲ့ဒီအိမ်ကြီးထဲမှာမိသားစုတစ်စုလုံးကိုတနက်ဖြစ်ပြစ်တက်ခဲ့ပြီးယနေ့အထိအသက်ရှင်နေတဲ့ရော်နေကအဲ့ဒီအချိန်တုန်းကတရဲကသူ့ကိုတတ်ခိုင်းခဲ့ကြောင်းဆိုပါတယ်နှစ်ပေါင်းများစွာကြာပြီးနောက်အဲ့ဒီအိမ်မှာပဲပင်ကြော့ဆိုသူနဲ့ကတိဆိုသူလင်မယားနှစ်ဦးကအဲ့ဒီအိမ်ကြီးကိုဝယ်ယူနေထိုင်ခဲ့ပါတယ်။မကောင်းဆိုးဝါးများကြောင့်သိမလို့ရှင်မလို့ဖြစ်နေစဉ်မိသားစုဝင်များကအဲ့ဒီအိမ်ကပြောင်းရွှေ့ပေးခဲ့ပါတယ်။အဲ့ဒီအချိန်ကစပြီးဘယ်သူမှအဲ့ဒီအိမ်ကြီးထဲကိုမဝင်ရဲတော့ပါဘူး။ Lorraine Warren to investigate. They reported that the house was definitely in the hands of evil entities and that none should ever dare enter the home for safety.of themselves. နမရှိကအယုတ်ကျွန်းဖြစ်ပါတယ်။စပိန်ဘာသာနဲ့အိုင်လာဒစ်လာစမူဒီကာလို့ဆိုရဲအဲ့ဒီကျွန်းကမက္ဆီကိုကမ်းခြေအနီးမှာတည်ရှိပြီးအယိုးများတောင်လွန်ပုံနေတဲ့နေရာလို့လည်းခေါ်ကြပါတယ်။ခလေးငယ်တဦးရဲ့အလောင်းကျွန်းပေါ်ရောက်လာပြီးခလေးလက်ထဲမှာအယုတ်တယုတ်လည်းပါလာပါတယ်။ကျွန်းပိုင်ရှင်ဒက်ဘရဲရာကခလေးမလေးအလောင်းကိုမြေမြုပ်ခဲ့ပြီးခလေးမလေးအမတ်တရဖြစ်ရန်အယုတ်ကိုတစ်ပင်ပေါ်မှာချိန်ဆွဲခဲ့ပါတယ်။အဲ့ဒီအချိန်ကစပြီးအဲ့ဒီခလေးတရက်ကတစ်ပင်များမှာအယုတ်ပုံမိုချိန်ဆွဲနိုင်ရန်စူးစမ်းလာပါတယ်။ကျုံးကိုကြည့်လိုက်ရင်ကြောက်စရာကောင်းအောင်အယုတ်များတစ်ပင်များပေါ်မှာချိန်ဆွဲထားပါတယ်။ခလေးမလေးအလောင်းတွေ့ပြီး290အကြာမှာကျုံးပိုင်ရှင်ဒန်ဖရဲလာကသေဆုံးခဲ့ပါတယ်။သူသေတဲ့နေရာကခလေးမလေးအလောင်းပေါ်လာတဲ့နေရာမှာပဲဖြစ်ပါတယ်။Since finding the dead girl, Don Barrera was found dead himself in 2001 in the same place as the little girl. Number 7. Number 9 ka store tin nyang gung phit par de. Kin sat pi ne ma shi de store tin nyang go phaya chaw ani ma 1869 khu ni ka sat tin a thong pyu ga bi. Thong lai ma thong lai ne store tin nyang go 1908 thi a thong pyu ga chaung ti ya par de.အတုံးမပြုတ်ချိန်ကစပြီးဖျားချောင်းခေါမိုးများနံရံများတဖြည်းဖြည်းပျက်စီးလာနေပါတယ်။သင်းချိုင်းဟောင်းကြီးလည်းဖြစ်ပြီးတော့အပြိုအပြက်များအကြားမှာအလွန်ကြောက်စရာကောင်းပါတယ်။ Holtz, who would sacrifice animals so that this cemetery could become a gateway to hell someday. I guess they got what they wanted and worshipped. Number 6. Number 6ကကွင်းမယ်ရီဟိုတယ်ဖြစ်ပါတယ်။ပေးတထောင်ကျော်ရှိတဲ့သင်းမောကြီးကို1938ခုနှစ်မှာတိဆောက် PCB စတင်အသုံးပြုခဲ့ပါတယ်။ဇိမ်ခံသင်္ဘောကြီးအဖြစ်အသုံးပြုနေရကနေဒုတိယကဘာစစ်ဖြစ်သောအခါစစ်သင်္ဘောဖြစ်အသုံးပြုခဲ့တာပါ။စစ်သင်္ဘောဖြစ်1969ခုနှစ်အထိအသုံးပြုခဲ့ပြီးနောက်ပိုင်းမှာကျင်းတင်ပြီးတော့ဟိုတယ်ဖြစ်ပြောင်းလဲခဲ့တာပါ။စစ်အတွင်းကသင်္ဘောပေါ်မှာလူ45ယောက်သေဆုံးခဲ့ပြီးသေဆုံးခဲ့သူများရဲ့ဝိညာဉ်များသင်္ဘောပေါ်မှာယနေ့တိုင်းထွက်ခွာမသွားကြပါဘူး။အဲ့ဒီသင်္ဘောကိုကယ်လီဖိုးနီးယားပြည်နယ်လောင်ပီကမ်းခြေမှာဟိုတယ်ဖြစ်မကြောက်တတ်သူများကတဲခိုကြပါတယ်။ Docked in Erie in Long Beach Harbor, California. Number 5. နံပါတ်5က Tower of London ဖြစ်ပါတယ်။အဆောက်အဦတတန်း900အတွင်းအချို့မှာTower of London အတွင်းသို့ရောက်ပြီးပြန်မထွက်လာနိုင်သူများလည်းရှိပါတယ်။အဆောက်အုံတိဆောက်စဉ်ကအင်ဂျင်နီယာသောမတ်ဘက်ကတ်ကသူ့ရဲ့အဖိုးဘုရင်ရဲ့တပ်ပစ်ချင်းကိုခံခဲ့ရပါတယ်။ဘဲလာစတူးကခွင့်ပြုချက်မရှိဘဲတော်ဝင်မိသားစုဝင်နဲ့လက်ထပ်ခဲ့လို့အဲ့ဒီ Tower မှာနေအိမ်အကျယ်ကျုံးနဲ့တည်တဲ့အထိနေခဲ့ရပါတယ်။ Tower အနီးမှာဘုရင်မနဲ့ပေါ်လင်ဆိုသူကိုခေါင်းဖြတ်ကွက်မြတ်ဖူးပါတယ်။ရာဇဝင်ဇလန်းပေါင်းများစွာရှိတဲ့အဲ့ဒီတာဝါကို
တရဲမြင်ဘူးကျင်သူများသွားရောက်လေရှိကြပြီးသွားရောက်သူအများစုကတရဲမြင်တွေ့ရကြအောင်တချို့ဆိုရင်တရဲလိုက်လို့ထွက်ပြေးခဲ့ရကြအောင်သူထက်တန်ရိုးများပြခဲ့တဲ့အဆိုပါအဆောက်အုံမှာတရဲရှိတယ်လို့သိချာတလောက်ပင်ဖြစ်ပါတယ်နံပါတ်4ကချက်တူးဒီချက်တူးဘရီဖြစ်ပါတယ်စတိယာစုနှစ်ကပြင်သစ်နိုင်ငံမှာတိဆောက်ထားတဲ့အဆိုပါအဆောက်အုံမှာလည်းသွေးစွန့်ခဲ့တဲ့ရာဇဝင်များစွာရှိခဲ့ပါတယ်ရာဇဝင်များစွာတဲမှာမှာရာဇဝင်တစ်ခုက1252ခုနှစ်မှာချက်ဘရင်ကသူ့ရဲ့ဇနီးတဲ့ကွင်းကိုအဲ့ဒီအဆောက်အုံမှာထားခဲ့ပြီးသူ့ဇနီးတဲ့ကွင်းတည်ဆုံးတယ်လို့သတင်းကြလို့အဲ့ဒီအဆောက်အုံတို့ပြန်လာကြည့်ရကနေသူ့တနက်နဲ့ပြစ်တက်မိခဲ့ပါတယ်အဲ့ဒီရာဇဝင်များအပြင်တခြားရာဇဝင်များလည်းရှိပါတယ်အဲ့ဒီအဆောက်အုံမှာတည်ဆုံးခဲ့သူများရဲ့ညဉ့်ညူတန်များကိုအဆောက်အုံအတွင်းရှောက်လန်းများတွင်ကြားကြရမှာဖြစ်ပါတယ်နံပါတ်3ကအရှေ့ပိုင်းပြည်နယ်ချားထောင်ဖြစ်ပါတယ်1829ခုနှစ်မှာဖီလာဒါဖီးယားပြည်နယ်မှာတည်ဆောက်ခဲ့ပြီးအဆိုပါထောင်ကအစိုးရကအစိုးဆုံးထောင်များထက်ပိုဆိုးပါတယ်ထောင်ရာဇဝင်မှာလူမိုက်ကြီးအကပုံးကဲ့သို့ရာဇဝင်လူဆိုးများကိုနှိပ်စက်ရလဲဖြစ်ပါတယ်လူသားမဆန်တဲ့နှိပ်စက်နည်းများဖြင့်နှိပ်စက်ခဲ့တာပါအလွန်အေးတဲ့ဒေသဖြစ်တဲ့အလျောက်ထောင်ထဲမှာရေချိုးခိုင်းပြီးထောင်ပြင်ထုတ်လိုက်တဲ့အခါလူခန္ဓာကိုအဖြစ်ကနေရေခဲအဖြစ်ပြောင်းလဲသွားအောင်အေးတဲ့နေရာလဲဖြစ်ပါတယ်ခုံမှာထိုင်ခိုင်းပြီးနှိပ်စက်ခြင်းလူကိုခုံမှာထိုင်ခိုင်းပြီးလက်နှစ်ဘက်ကိုတန်းမှကျိုးတုပ်ပြီးဖင်ထိုင်မရအောင်နှိပ်စက်ခြင်းအပြင်စီကံမလိုက်နာတဲ့ထောင်သားများကိုနှံ့ရံအပြင်ကတွင်းထဲသို့ပြစ်ချပြီးတော့မတည်ုံတမဲအစားအစာနဲ့ရေသာပေးပြီးတော့နှိပ်စက်ပါတယ်1981ခုနှစ်တွင်အဆိုပါအကျဉ်းထောင်ကိုပိတ်သိမ်းခဲ့ပါတယ်အော်ဟစ်တန်များလမ်းလျှောက်တန်များထောင်သားမျက်နှာများကိုယနေ့တိုင်တွေ့မြင်နေရလို့အလွန်တရဲချောက်တယ်လို့သိရပါတယ် Touch a cell or walk inside Number 2 Poveglia နံပါတ်1ကပိုဗက်ဂလီယာဖြစ်ပါတယ်ကျုံးငယ်လေးပေါ်မှာတည်ရှိပြီးဆိုးရတဲ့ရာဇဝင်ရှိပါတယ်ကယောဂါကူးစက်နေသူများစိတ်ဝေဒနာရှင်များထားရနေရာဟောင်းတစ်ခုလည်းဖြစ်ပါတယ်လူတဦးတယောက်မှနေထိုင်ခြင်းမရှိတော့ဘဲခြုံနယ်များဖုံးအုပ်နေပါတယ်ကျွန်းရှိမြေသား90ရာခိုင်နှုန်းမှာလူသားများဆွေးမြေ့ရာကနေဖြစ်ပေါ်လာတဲ့မြေသားများလို့ယုံကြည်ရပါတယ်အဲ့ဒီကျွန်းမှာစနောက်ချင်းကိုဝိညာဉ်များကလုံးဝမကြိုက်ပါဘူးဆန်းနောက်မိသူများလယ်ဘေးညစ်ခံရခြင်းတွန်းလဲခံရခြင်းရေထဲတွန်းချခံရခြင်းများခေါင်းကိုကြောက်ခဲဖြင့်ပြစ်ပေါက်ခြင်းများဖြစ်ပွားတတ်ပါတယ်တီးကြစီလူပံဝင်းကျင်နဲ့မနေတတ်သူများနဲ့မကြွတ်မလွတ်သေးတဲ့ဝိညာဉ်များစုစည်းနေရလဲဖြစ်ပါတယ် For those that did not cooperate with the rest of society နံပါတ်1ကတူစလင်မျိုးတုံးတပ်ဖြတ်မှုပြတိုက်ဖြစ်ပါတယ်ကမ္ဘောဒီးယားနိုင်ငံမှာအထက်တန်းကျောင်းမှာတပ်ဖြတ်တဲ့နေရာတို့ပြောင်းလဲခဲ့တဲ့နေရာဖြစ်ပါတယ်။ကွန်မြူနစ်ပါတီအာဏာရှိစဉ်ကပြောင်းလဲခဲ့တဲ့နေရာဖြစ်ပါတယ်။1956ခုနှစ်ကပြောင်းလဲခဲ့တဲ့အဆိုပါနေရာမှာ S21 စစ်ဆေးရေးစခန်းလို့ပြောင်းလဲခဲ့ပြီးအဲ့ဒီစစ်ဆေးရေးစခန်းတို့လူပေါင်း 14,000 ခန့်ကဖမ်းဆီးစစ်ဆေးရာမှာအသက်ရှင်လျက်လူခုနှစ်ဦးသာပြန်လွတ်ခဲ့ပါတယ်။အသက်ရှင်လျက်ပြန်ထွက်နိုင်တဲ့ရာဂိုင်းနှုန်းက 3.35 ရာဂိုင်းနှုန်းသာရှိပါတယ်။လူ2000မှာတယောက်သာအသက်ရှင်နိုင်တဲ့မျိုးတုံးတက်ဖြတ်တဲ့နေရာလည်းဖြစ်ပါတယ်။အဲ့ဒီနေရာကိုယခုအခါပြလိုက်ဖြစ်ထားရှိပြီးအသက်ခံရသူတချို့ရဲ့ဓာတ်ပုံများကိုပြသထားပါတယ်။ Before death, but then after death. What happened here was genocide.And the place is now a museum to remember the 13,993 people that died in that building. People that have visited it now. YouTube channel ကဗီဒီယိုကိုဥမာကားကစီလီယံဘာသာပြန်ဆိုပြီးကျမရွှေဝင်းကတင်ဆက်ပေးခဲ့တာပါ။ကြည့်ရှုအားပေးတဲ့အတွက်ကျေးဇူးအထူးတင်ရှိပါတယ်။